ก็พยายามจะคบพี่อุตโนปทานเจ้าติก้องเสียเลดิปโยลาเกิดาทีนี้เมฆปิสิบ่เปียแต่เจ้าเมฆปิสิไม่ตั้วเกณฑ์ปทานปิเสยุทธิตาปทานปิเสยปิสิอุทธิตาอัจฉิปทานปิสิอัจฉิ 24 เออธรรมะอีดอยีตวยอ่ะซ่าดาบ่โซเหตุปิสยอเอตุปิสยอให้ตอกป้าผีอยู่ปิสุบันเตียรุอาอเมตตะปวยเจซุปิโดติอะตะกองเฮ้ฮู้ธรรมะอีไปจ่อเลยอุตโนเมนดาอีแหละบ่อย่าเมนดาอีน่ะตะวุติซอเมนดาอีบ่นะเออธรรมะอีธรรมะอารามณะปิสยอ อายุชอบป้าพี่อยู่ปิสุบันเตียรุอาตองมวยจูดันตเปเจซุปิตาตอเตียละกองอืมก้าวไหลธรรมะอีอะดีปะดีปิสยออจีมูพี่อยู่สัจจะมินโรเกตุเจซุปิตาตอเตียละกองเฮ้โหเดธรรมะอีดอจีจีไล ไม่ต้องจีจีไล่เลยลิอนันตระปิสิโยอาชาเมตเสถะภิอยู่เจซุปุตตะตอเตียละกองเออโหดธรรมะอีดอกเขมแม่อมานาตระปิสิโยก้าวซัวอาชาเมไนเสถะอาชามีสิภิอยู่เจซุปุตตะตอเตียละกองเออโหดเมตตะตันตาไม่พ้นอ๋อ อาสัตตะปิสยอตุกวาภิเยเจซุปิตตะตอเตยะละกองอืมมาดอลายีล่ะอืมนะมีญาปิสยออเทนเจอะเปอะลันภิเยเจซุปิตตะตอเตยะละกองเออเข้าไปเนตราปิสยอมียาภิเยเจซุปิตตะตอเตยะละกองเออโหดเด้อ ผู้บ้านในเตียปิสยออาจีโดเจ้าผิดอยู่เจซุปุตตะตอเตียละกองเออหุบบาอุริสาตะปิสยอชื่นไหนพินิอยู่เจซุปุตตะตอเตียละกองเออหุบเด้นามะปิสสาสาตะปิสยอนามะผิดอยู่เจซุปุตตะตอเตียละกองเออหุบเด้ อติวนาปิสยอพันธะเลเลมีเวทุอติภิเยเจซุปิตตะตอเตยะละกองอืมมะดอลาจีลาอะกามาปิสยอยุเตนจองภิเยเจซุปิตตะตอเตยะละกองเฮ้โหดเดวิปากาปิสยอ ยินเจเจอโจภิอยู่เจซุปุตตะตอเตยะละกองเฮ้โหดเดตะกายีอาหารปิสยอทอกปั้นไคไคคะเสดติภิอยู่เจซุปุตตะตอเตยะละกองเฮ้โหดเดอินทรีย์ปิสยอสุยะติภิอยู่เจซุปุตตะตอเตยะละกองเฮ้โหดเดทานะปิสยอ สุสัยกากายฤชุตติอิอภิเพ็จเจซุปุตตะตอเตยะละกองเออโหดเดทีนี้เมฆปิสยอถั่วเหมี่ยวจองภิอยู่เจซุปุตตะตอเตยะละกองถั่วเหมี่ยวจองภิอยู่เจซุปุตตะตอเตยะละกองเมตตะตันตังกะ2ข้อแท้ฉะไปยะบะ เมตตะตันตังเมฆปิสยอเอกปิสยอธรรมยจังภิอยู่เจซุปิตตะตอเตยะละกองเออโหดเดธรรมะอีดอยีตวยปาลิยะบีดาบาอเมตันโซนี่รอเมฆปิสยอดีธรรมะอีปาลิเมกิงกาเมกิงกานี่ เมฆะตัมภิอุปทานันธัมมานันตัมมุขนานิสสารูปาทะเมฆะปิสีนะปิสยอก้าวไล่ถ่าหุล่ะเปีย
ဒါကြောင့်မက်ကဦးဇင်းတော်တရားဟောနေကြတော့မက်ကပစ္စည်းကလွန်မတန်ဟောလို့ကောင်းတယ်ဟုတ်လားဗျာတရားဟောရင်တော့လေဦးဇင်းတော်ချမ်းမြေ့ဆရာတော်ကြီးကလည်းဟုတ်လားမြားလာအကျိုးတွေဆိုတဲ့အထက်မှာပါတော့ဗုဒ္ဓမြတ်စွာပွင့်ထွန်းလာ၍တစ္ဆာလေးအင်ရှင်းမခင်နဲ့သုံးအင်လက္ခဏာသင်္ခတာသင်္ခတာမြတ်ဓမ္မကိုနဲ့လာညံတော်ဟောထုတ်ဖို့၍သူတော်အမြတိယညာမြတ်လာအကျိုးတွေဆိုပြီးဒီလိုမိန့်ထားတာလေအဲဓမ္မတော်ကြီးကြီးလိုင်းရတယ်မို့လားမြတ်လာအကျိုးတွေဟလာပါဇာတိတန်းပြီးတော့ပါတော့အေးမဟုတ်လားမရဘူးဗျာအာဟုတ်လားဓမ္မတော်အာဦးဇင်းတော်တခါကြီးရမှရတာမင်းသားကြီးရမှရတာမြလာအကျိုးတွေဆရာတက်ရောက်မှနေပြီမှနေပြီဟုတ်ကဲ့ဂုံတော်ဖျားရှိခိုးစာအုပ်ဟာလာရှေ့ဆုံးလှန်လိုက်ရင်တွေ့ပါတယ်တခါကြီးဂုံတော်ဖျားရှိခိုးစာအုပ်လေဒီမှာဖျားအဲအဲ့ထက်မှရှိပါတယ်ဟာလာလှန်လိုက်တဲ့အခါအာဘုဒ္ဓမြတ်စွာဘုရားတော်လာ၍တစ္ဆာလေးတစ္ဆာလေးရှင်မခင်နဲ့သုံးအင်လက္ခဏာသင်္ခတာသင်္ခတာမြတ်ဓမ္မကိုဒီသင်္ခတာမြတ်ဓမ္မကိုနတ်လညံတော်နတ်လညံတော်ဟောထုတ်ဖို့၍သူတော်အမြတ်တရားညာညာလာသူတွေအဲအကျိုးတရားများပါတယ်တဲ့ဗျာဥဒ္ဓရမြတ်စွာဘုရားမဟာတက္ကရတရားသုံးခုနဲ့မှာပါတော့ဖះဖြစ်တော်ရောက်တော်မူပြီးတပ်ပင်ညုတညံတော်ကြီးနဲ့အတူတခါကြီးပထမဆုံးပါတဲ့သစ္စာ၄ပါးဟုတ်အဲသစ္စာ၄ပါးဆိုတာတခါကြီးပါတဲ့ဓမ္မစစ်ကြာရေဓမ္မစစ်ကြာကိုအနှစ်ချုပ်ထားလိုက်တာလေသစ္စာ၄ပါးဆိုတာပါတော့သာလေးပါဆရာအဲဓမ္မစက်ကြာကိုအနှစ်ချုပ်တဲ့တရားလေးတခါကြီးနော်စတုတစ္ဆံပက္ခသင်တော်ဆိုတဲ့အတိုင်းပဲလေဟောတစ္ဆာလေးပါဘာဖြစ်တော့အထွန်းရှိစွာမြင်းများကြလဲတခါတရားမဖောက်ပြန်ပဲအစဉ်မြဲကိုတစ္ဆာဆို၏တခါကြီးတစ္ဆာဆိုတာပါတော့အဲအမှန်တိုင်းဟာလာသိမြင်နေအာကာလအထွန်းနေဘလောက်ကြာပင်ကြာညာတော့လဲပဲဟောမဖောက်မပြန်အမှန်တိုင်းသိရှိနေတဲ့တရားဟာလာဒါကိုပဲပါတော့တစ္ဆာအမှန်တရားဟာပါတော့တစ္ဆာဆိုရင်ထိုတစ္ဆာကလေးထွေပြဤဒကာကြီးတစ္ဆာဘယ်နှပါလေးပါပါဗျာအဲပြောတော့မယ်ဒကာကြီးကနေပြီးတော့ပါတော့ထိုတစ္ဆာကလေးထွေပြဤလေးပါတယုတ်အမှန်ထုတ်တော့ဒကာကြီးဘာတစ္ဆာပါလေးဒုက္ခတစ္ဆာဒုက္ခတစ္ဆာမူရီယာတစ္ဆာမူဒီတာတစ္ဆာမက်ကတစ္ဆာမဝါနဲ့လေမဝါနဲ့နီယောဒာတစ္ဆာအဲနီယောဒာတစ္ဆာနောက်ဆုံးပိတ်ခါကြီးမက်ကမက်ကတစ္ဆာဟုတ်ပလားခါကြီးရဲ့ထိုတစ္ဆာကမေထွေပြားဤလေးပါးသက်ရုပ်အမှန်ထုတ်သောဒုက္ခတစ္ဆာသမုဒိယတစ္ဆာนิโรธทิสสาเมฆาทิสสาอีลีผาดีดาทิสสา4บาดกายีหอบล่ะอุเสเตียฮ้อเตียฮ้อหยังไอ้หลูฮ้อดาลิหอเมฆาทิสสาจรดกายีบลูฮ้อบาเลยเมฆาฮ้อล่ะดกายีเมฆาจรบาโรโทโทกติย่อมมีลั้นจองฮ้อเมฆาซอดากายีบาเดလမ်းကြောင်းလမ်းခยีလမ်းခยีကိုဟောတာလေဟုတ်ပလားတကကြီးရဲ့ထိုးထိုးဂတိဟာဂတိဆိုတာဟောသူဂတိဒုဂတိတကကြီးလူပြည်နတ်ပြည်အစရှိတာတွေကဘာတော့တကကြီးသူဂတိဟုတ်လားတကကြီးဟောတကကြီးဒုဂတိတွေကဘာပါလဲတလေးစာအမမမဒါပေါ်အပယ်လေးပါဒါတရားပါတော့ဒုက္ကတိလမ်းနေဟုတ်လားမကောင်းတဲ့လမ်းလာဒုက္ကတိမကောင်းသောလာယာကောင်းသောလာယာဟုတ်ပလားတကကြီးရဲ့ဟ
်မှန်ပါဗျာအဲဒါကြောင့်ထိုးထိုးဂတိခံငရေကတောင်ပွေလုံးဤတင်တိထိုးထိုးဂတိရောက်မိလမ်းကြောင်းရောက်မိလမ်းကြောင်းတရားပေါင်းကိုတရားပေါင်းကိုမေဃဆိုပြီမေဃဆိုပြီဟောမေဃတရာဟာဟာလမ်းကြောင်းဟေးတဲ့ဟုတ်လားအဲတာမဒိဋ္ဌိအစားရှိတဲ့တရားအပေါင်းကတော့ဟောသူဂရိကိုသူဂရိတို့ရောက်ဖို့ရန်အတွက်ဟောလမ်းကြောင်းပဲမိစ္ဆာဒိဋ္ဌိအစားတဲ့တရားအပေါင်းကတော့ဒုဂတိတို့ရောက်ဖို့ရန်အတွက်လမ်းကြောင်းဟုတ်လားမကောင်းတဲ့လမ်းကြောင်းပဲဒါကြောင့်မလို့ထိုးထိုးဂတိရောက်မိလမ်းကြောင်းတရားပေါင်းကိုမေဃဆိုပြီးထိုဤအင်္ဂါထိုဤအင်္ဂါမေဃနဲ့အင်္ဂါပေါင်းတော့မေခင်ဒါကြီးမေခင်ဆိုတာမေဃနဲ့အင်္ဂါပေါင်းတာမေခင်အဲ့ကြတော့မဲ့ရဲ့အဖို့အစူမေခင်ကြတော့ဗါတယ်တော့မေရဲ့အဖို့အစူဒါကြောင့်ထိုဤအင်္ဂါအစိတ်မာမူဟုတ်လားထိုရဲ့အင်္ဂါအစိတ်မာမူအစိတ်စိတ်ပေါ့ဟုတ်ဘူးလားတမာဒိဋ္ဌိအစရှိတဲ့အစိတ်စိတ်ကြတော့ဗါတော့မေခင်ဟူထိုဤအင်္ဂါအစိတ်မာမူမေခင်ဟူမတ်ယူအမြဲခေါ်တရားဟောရင်အားလေးစထားစဟောတယ်တကကြီးထိုးထိုးဂတိရောက်မြေလမ်းကြောင့်တရားပေါင်းကိုမေဃဆိုပြီးထိုဤအင်္ဂါအစိတ်မာမူမေခင်ဟူမတ်ယူအမြဲခေါ်တကကြီးတကကြီးကနာပါတယ်မင်းသားကြီးမင်းသားကြီးဆိုတော့ပါတော့ဗျာတပင်တိုင်းမင်းသားအာတပင်မတိုင်းမင်းသားကြီးကဲထိုးထိုးဂတိထိုးထိုးဂတိရောက်မီလမ်းကြောင်းတရားပေါင်းကိုမက္ခဆိုသည်ထိုးဤအင်္ဂါအစိတ်မာမူမက္ခင်ဦးမယူအမြဲခေါ်အဲဟုတ်တယ်နည်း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 လေးပဲလိုးသွားပါတယ်ဟုတ်လားအဲဆေးရမီဖို့ရဟုတ်လားအဲရတော့ဘယ်တော့မှမပြီးပါဘူးဟုတ်လားဒါကြောင့်မေဃတရာဟာဒါပါတော့လံခီးဒီနေရာမှာကြတော့ဟောလာအဲမေဃင်ရှင်ပါတရားတွေဟောရင်တော့ဒါအကျင့်လန်းလို့ဟောတယ်တခါကြီးမေဃတရာဒီနေရာကြတော့တခါကြီးပါတော့အကျင့်လန်းဒါဆိုရင်ဟောလာတမ္မာဒိဋ္ဌိအစရှိတဲ့ကောင်းမြတ်တဲ့အကျင့်တရားတွေဟာကောင်းမြတ်တဲ့သူဂတိဘဝတို့ရောက်အရာရောက်ကြောင်းအကျင့်ကောင်းတယ်မိစ္ဆာဒိဋ္ဌိအစရှိတဲ့မကောင်းတဲ့အကျင့်တွေဟာမကောင်းတဲ့ဒုက္ခတိတို့ရောက်ရာရောက်ကြောင်းအကျင့်စုဒီလိုခွဲရမှာပေါ့တကယ်ဟုတ်လားဒါကြောင့်ခုနဟာလေးရလေခုနပြောလို့ဟုတ်လားအဲလန်ခီးအနေနဲ့လဲဟောတယ်မေဃတရာဒါကြောင့်ဩမေဃင်ရှင်ပါအပေါင်းဒါကြမေဃအာဒါမေဃင်ရှင်ပါအပေါင်းကိုရတယ်ပေါ့မေဃတရာလေဒါမေဃသစ္စာဆိုရင်လည်းရတယ်ဟောမေဃင်ကြတော့ဟောလာတမ္မာဒိဋ္ဌိအစရှိတဲ့အစိတ်အစိတ်ကိုကြတော့မေဃင်လို့ခေါ်တယ်ဒါမေဃတရာကြတော့မေဃင်ရှင်ပါအပေါင်းလာမဂ္ဂင်ကြတော့အတ္တမဒိဋ္ဌိအစရှိတဲ့အစိတ်အစိတ်ကိုကြတော့မဂ္ဂင်လို့ခေါ်တယ်။ဒါကြောင့်ဒီနေရာမှာကြတော့မဂ္ဂင်ဟာကောင်းတဲ့အကျင့်လန်းကိုပြောသလိုလဲပြောရတယ်ဒီပဋ္ဌာန်းဒေသနာတော်မှာကြတော့အကျေချက်ပြီးတော့ပြောတာဖြစ်တဲ့အတွက်ဥဒ္ဓနောမဂ္ဂင်ကလာ12ပါးရှိတယ်။တခါကြီးမဂ္ဂင်ကဘယ်နှပါးတော့ကမ္မစနပါဘာစနပါတခါကြီးတို့တွေအားလုံးသိတာတော့ကောင်းတဲ့မေခင်ကတော့တခါကြီးဘယ်နှပါတော့
ရှိပါဘူးအဲဒီကကြီးကရေးပြလိမ့်မယ်ဒီကကြီးရေးပြလိုက်စမ်းတမာဒိဋ္ဌိတမာဒိဋ္ဌိတမာသင်္ကပ္ပတမာဝါစာတမာကမဏတမာအာဇီဝတမာဝါယမတမာတတိတမာတမာရီအဲဒါကောင်းတဲ့မခင်ရှိပါဒါဘာလို့ဒီကကြီးကောင်းတဲ့မခင်ဟုတ်လားဒါကိုပဲအတ္တမဒရာယကောင်းတယ်လို့လည်းပြောရင်ပြောဒါပေမဲ့ဥစ္စာချမ်းမြေ့ဆရာတော်ဘုရားကြီးတို့မာစီဆရာတော်ဘုရားကြီးတို့ကတော့မှန်စွာသိမြင်ခြင်းဆိုပြီးတော့တ္တမဒရာကိုအဲ့လိုဖွင့်နေတကယ်အတ္တမဒိဋ္ဌိမှန်စွာသိမြင်ခြင်းတကယ်ပါတယ်တော့မှန်စွာတ္တမဒိဋ္ဌိမှန်စွာသိမြင်ခြင်းအဲနောက်ဟာကျသိတယ်တကယ်ကြီးကဗါတယ်တ္တမသင်္ကပ္ပmartin kapas man so janjin hoba dollar ji la ai na pa ko ba taik kha lo kho da dong ka yi sila yai dong pinya mekin ko ma ma pinya mekin pinya mekin pinya taik kha hala da ka yi pinya taik kha tama deiti ne tama tin kapa ko da ka yi ba do pinya mekin pinya mekin hala pinya taik kha ဟုတ်လား။နော်တမဝါစာမှန်စွာပြောဆိုခြင်းပြောဆိုခြင်းတမကမန္တကဝရကကြီးမှန်စွာပြုခြင်းအမှန်စွာပြုလုပ်ခြင်းဒါကြောင့်သိမှန်ကြမ်းမှန်ပြောပြူမှန်နဲ့ဒါကြီးပါတဲ့သိမှန်ကြမ်းမှန်ပြောပြူမှန်နဲ့ရတယ်မလားဒါကကြီးဟုတ်ပြီတာမာအာဇီဝဝတ်တကကြီးမှန်စွာမှန်စွာမှန်စွာအတေမူရန်ကြောင့်ပြုခြင်းဟုတ်တာဒေါ်လာကြီးလားဒါကြောင့်သိမှန်ကြမ်းမှန်ပြောပြူမှန်နဲ့ကောင်းမှန်သမွေဖြူစင်ဖွေး၍ကောင်းမှန်သမွေဖြူစင်ဖွေး၍ကမိုက်တို့ရည်သွင်းရရတယ်ကမိုက်တိမကြမ်းမတိမကြမ်းမပြောပြူမှန်နဲ့ကောင်းစွာတမွေဖြူစင်ဖွေး၍ဟုတ်တယ်ကောင်းမှန်တမွေဖြူစင်ဖွေး၍ဟာတမာတတိဒီကကြီးပါတော့မှန်စွာမှန်စွာတိအဲတမတတိကြတော့အမှတ်ရခြင်းတတိယခြင်းဟုတ်လားတကကြီးမှန်စွာအမှတ်ရခြင်းအမှန်စွာရအမှတ်ရခြင်းဟုတ်လားဒါကြောင့်ကောင်းမှန်တမွေဖြူစင်ဖွေး၍ဟုတ်လားတမတတိဟုတ်လားအဲမှန်ရေးကြိုးစားမှန်ညတတိဟောတမဝါယမကိုအရင်ပြောလိုက်တယ်တမဝါယမဘာဖြစ်တော့တကကြီးမှန်စွာကျူစာအကျူစာအထုတ်ခြင်းဒါကြောင့်မှန်ရေးကျူစာမှန်ညတတိဟောတာမာတမာတိကြတော့မှန်စွာတည်ကြည်ခြင်းတာမာတမာတိကြတော့ဘာဖြစ်တော့နောက်ဆုံးပဲတည်ကြည်ခြင်းအဲမှန်စွာတည်ကြည်ခြင်းမှန်ရေးကျူစာမှန်ညတတိတမာတိဟူဟောခုနတကကြီးပြောလိုက်တယ်တမဒိဋ္ဌိနဲ့တမသင်္ကပ္ပကဘာသိက္ခာပညာသိက္ခာအပညာသိက္ခာတမဝါစာတမကမ္မန္တတမအာဇီဝဘာသိက္ခာတို့တကကြီးသီလသိက္ခာအသီလသိက္ခာတမတတိတမဝါဟာတမတတိရဲ့တမဝါယမတမတမာတိတွေကဘာတော့တမာတိမက္ကင်ပါအဲတမာတိမက္ကင်တမာတိသိက္ခာသီလတမာတိပညာဟုတ်လားတကကြီးရဲ့မဲခင်၈ပါးကိုအနှစ်ချုပ်လိုက်တော့၃ပါးဟုတ်လားတကကြီးဒီမှာပြမဲခင်၈ပါးကိုအနှစ်ချုပ်လိုက်တော့ဘာတော့၃ပါး၃ပါးဒါဥစ္စနောကခုနကအဲပဋ္ဌာန်းဒေသနာတော်မှာဆိုရင်မဲခင်ကဘယ်နှပါးစနပါပါဆိုတော့ရှစ်ပါးပြီးတဲ့နောက်စနစ်ထဲကရှစ်နှုတ်တော့၄ပါး၄ပါးအဲ့ဒါကမိစ္ဆာလမ်းဖြစ်တဲ့
အဲမိစ္ဆာမေခင်နေပေါ်တကကြီးရယ်တမဒိမိစ္ဆာဒိဋ္ဌိမိစ္ဆာဒိဋ္ဌိအမမြင်ခြင်းမိစ္ဆာဒိဋ္ဌိအရာကောက်လိုက်တဲ့အခါကျတော့မိစ္ဆာဒိဋ္ဌိရာဒိဋ္ဌိစေတိတ်ပဲပေါ်တကကြီးရယ်ဟိုတရားကိုကောက်လိုက်ရင်တော့ဒါမေခင်တရားကိုဟာကိုးပါပဲရတယ်တကယ်တမ်းဦးဇနုတွေကဘာတော့အရေးအတွက်နဲ့ဆိုလို့ရှိရင်တော့မေခင်ဟာ12ပါမိစ္ဆာဒိဋ္ဌိအမှားမြင်ခြင်းဒါကြီးမိစ္ဆာဒိဋ္ဌိဆိုတာအမှားမြင်ခြင်းပါဗျာမိစ္ဆာသင်္ကပ္ပဆိုရင်တော့ဒါကြီးမိစ္ဆာမှားကြံခြင်းပါဒါပေါ်ဒေါ်လာကြီးလားနှစ်ခုရသွားပြီ ဆယ်ခုပြည့်သွားရော နော်မိစ္ဆာဝါယာမ ခိုင်မောင်ပြောစို့ဝါယာမလေးခိုင်မောင်ပြောစို့ကြည်မဟုတ်ဘူးခိုင်ရယ် sorry ဝါယာမဟုတ်တယ်အမတော်ဆုံးအထုတ်ခြင်းဟုတ်တယ်အမအထုတ်ခြင်းအမကိုအထုတ်ခြင်းမိစ္ဆာတမာတိမောင်စိတ်တည်ခြင်းအဲတည်ခြင်းမောင်စိတ်တည်ခြင်းအဲအမတွေကိုတည်ခြင်းဦးဇနောဘာတော်တကကြီးရဲ့ဟိုတနေ့ကဇာနာပစ္စည်းမှပြောသလိုလေအဲငားများတဲ့အခါဟုတ်လားအဲတည်ခြင်းတာဒါကြောင့်အတေးကိုကောက်လိုက်ရင်တော့ဒါကိုးပါပေါ့အရေးအတွက်အဖြစ်တော့မဲခင်ကတကကြီးပါတော့စနပါကောင်းမြတ်တဲ့မေခင်တမလန်းကတော့ဘာတော့ရှစ်ပါမိစ္ဆာလန်းကတော့တခါကြီးပါတော့လေးပါဟာလာဒါဟာဦးဇနုတွေပါတော့ညာအဲမိစ္ဆာလန်းကတော့ဦးဇနုငရဲတလိဆန်ပြစ်တာအတူတကယ်ဆိုတဲ့လေးတွေတော့အပဲဆက်ရောက်ရန်ဖြစ်တဲ့မိစ္ဆာလန်းဒါလမ်းမပေါ့တခါကြီးရေဟုတ်ဘူးလားဒါမိစ္ဆာလမ်းလမ်းမပေါ့ဒါကြောင့်မေကပစ္စယောဝတ္တိမေခင်ကဏိမေကတံပြုတ်တကဏံဓမ္မနံတံသမုဋ္ဌာဏံဉ္စရူပနံမေကပစ္စေနပစ္စယောမေခင်ကဏိမေကပစ္စယောတိမေကပစ္စည်းဟုတိကမေခင်ကဏိမေခင်တရေကိုစနပါရုတိဟာဒါမေခင်ရပဋ္ဌာန်းဒေသနာတော်မှာတော့12ပါးဟိဟုတ်လားအဲတမာလန်းဖြစ်တယ်ဘာတော့ကောင်းမြတ်တဲ့မေခင်ကတော့10ပါးမိစ္ဆာလန်းဖြစ်တဲ့ဟိုးမကောင်းတဲ့လန်းကတော့တခါကြီးဘာတော့4ပါးပေါင်းလိုက်လို့မေခင်တရားကို12ပါးတို့ဒီမကတံပြုတ်တကဏ္ဍမင်းနေရှင်ကုန်တော့ဓမ္မနင်္စတဟိတ်စေဟော90ပါးစေတဒိတ်52ပါးတို့အား၎င်းဟောလာပြီတခါကြီးဦးဇနောစိတ်ကစိတ်တစ်ခုရော90တခါကြီးအကုသိုလ်စိတ်ကစိတ်က72ပါးပါဗျာအဟိတ်စိတ်က78ပါးပါဗျာဩအဟိတ်စိတ်ကနေပြီးတော့လွဲတဲ့ဟလာ89တဲကအဟိတ်စိတ်78ပါးနှုတ်လိုက်တော့ဘယ်နှပါးကျန်တော့တခါကြီး I said the Bible. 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 I said the Bible.ဟိုဘက်အကျိုးဘက်ကကြတော့တဟိစိတ်82ပါးဒါဆိုတကကြီးကရေတတ်ပြီအဟိစိတ်78ပါးကိုကြောရေလိုက်အကုသိုလ်စိတ်72ပါးအကုသိုလ်စိတ်က72ပါးပြီးတော့အကုသလတောမနာစိတ်က24အကုသလတောမနာစိတ်က24ပါးကာမဝဆရပါတကကြီးကာမဝဆရတောမနာအဲသောမနာစိတ်က24ပါးနောက်ကယူပါစိတ်က15ယူပါစိတ်က15ပါးတော်လာကြီးလားအယူပါစိတ်က12ပါးတော်လာကြီးလားအဲပြီးတော့မက်ကင်စိတ်က4ပါးပါဗျာအချင်းက4ပါးအချင်းက10ပါးအချင်းက10ပါးပါဗျာအဲ့တော့လောကုတ္တရာစိတ်ကလောကုတ္တရာစိတ်က10ပါးပါအဲဟုတ်တယ်တကကြီးအဲ့ဒါကိုပါတော့
the hey say 50 ba hala the hey say ba do 50 ba lo kho de ai ha de ne hey say ko a hey say ko a chou ma pyu da shin pya de chou sa phit twa lo ba di di whipper to kriya lo alu to paw myo ne chou ma pyu de sait phit lo la ya a hey so da ba jong a hey say 18 ba lo twa la ya di shin paw shin phe hala sait sit tri a phit ma shin lo paw da ga ya a hey so de dai me lobha dotha moha alobha adotha a moha so de hey 6 ba ne ma shi lo a hey se ho bu la da ga ya ho zan ma dong a le a di a hey se 17 ba de ga hala ဒွိပင်္စဝိညာဉ်30ကျင်ရတယ်လေတခါကြီးဘာလို့တော့ဆိုတော့သူတို့ဟာဘာတော့စူးစူးဆိုက်ဆိုက်အားဖြင့်မတီလို့မရှိလို့ဒါကြောင့်ကျင်ရတယ်လို့အာဟိဆိုတဲ့အတိုင်းပဲလောဘဒေါသမောဟအလောဘအဒေါသအမောဟဆိုတဲ့ဟိတ်6ပါဟိတ်6ပါမရှင်လို့မရှိလို့ရှင်နိုင်လို့အဲဒါကြောင့်အာဟိလို့ခေါ်တာပဲဟုတ်လားခင်ဗျဒါကြောင့်ဒီမက်ဂင်ရှစ်ပါးမှာပါတော့မက်ဂင်နဲ့အကြောင်းအကျိုးအနေနဲ့ကြတော့မက်ဂင်တေကို12ပါးနဲ့မရှင်ဘူးအပါတော့အဟိစိတ်16ပါးဒါဆိုအဟိစိတ်16ပါးမရှင်ရင်တဟိစိတ်52ပါးရှင်နေပေါ့ဒါမျိုးဟုတ်လားတကကြီးသူအဲအဲဒါကြောင့်တဟိစိတ်ရိဇာယုတ်တဟိပရိသန္တိကမဇယုတ်တို့အားဟောမက်ကပစ္စေနာမက်ကပစ္စယတတိဖြင့်ပစ္စယဥပါကရကောကျေးဇူးပြုပါတယ်ဆိုပြီးဒီလိုမိတ်ပါဒါကြောင့်ဟုတ်လားခုနပြောတဲ့မက်ကင်ဟလာအဲ့ဒီမက်ကင်ရှစ်ပါးရဲ့နောက်ပါတော့မိစ္ဆာဒိဋ္ဌိမက်ကင်က4ပါးရဲ့ပေါ့4ပါးဒီမက်ကင်ရှစ်ပါးကိုကြတော့ဦးဇနောမြတ်စွာဘုရားပရိနိဗ္ဗာန်စံတဲ့ခန္ဓီရောက်တဲ့အခါကျတော့ဟောဦးဇနုမလာမင်းတို့ရဲ့အင်ဂျင်ဥယျာဉ်မှာဟလာလျှောင်းဆက်တော်မူစဉ်သူပတ္တဆိုတဲ့ပရပိုက်ကြီးကလာပြီးတော့ဗါတော့အယူဝါဒအနေနဲ့မေးတယ်လीမေးတဲ့အခါကျတော့ဦးဇနုမြတ်စွာဘုရားကခြေသာသူပတ္တဟလာခါငါမြတ်စွာဘုရားရဲ့သာသနာတော်မှာဟလာမေကင်ရှိပအကျင့်တရားများမကျင့်ကြဘူးဆိုရင်ဟုတ်လားပထမယဟန်နဲ့တူတဲ့သောတာပန်ယဟန်လည်းမရှိဘူးကွဒုတိယယဟန်နဲ့တူတဲ့တက္ကရာဂံယဟန်လည်းမရှိဘူးသရုတ်ထယဟန်နဲ့တူတဲ့အနာဂံလည်းမရှိဘူးဟောဟုတ်လားအတတိယယဟန်နဲ့တူတဲ့နာဂံလည်းမရှိဘူးဟုတ်လားသရုတ်ထယဟန်နဲ့တူတဲ့ယဟန်တာလည်းမရှိနိုင်ဘူးကွဆိုပြီးသူဘတ္တကိုဟောတာလေဒါကဦးဇနုမာစီဆရာတော်ဖျားကြီးရအနှစ်ချုပ်ပြီးတော့မိန့်ထားတယ်ရှိတယ်လေတခါကြီးမက်ကင်ရှစ်ဖျားမရှိရာကိလေသာငြိမ့်သူမရှိပေဟုတ်လားတခါကြီးမာဖျားဆိုလိုက်ပါဦးမက်ကင်ရှစ်ဖျားမက်ကင်ရှစ်ဖျားမရှိရာလောကီကိလေသာငြိမ့်သူမရှိပေကိရဒဉ္ဇဉ်တို့မရှိပေ။အဲဟုတ်ပြီ။ဒါပြောင်းပြန်သူ့ရဲ့ပြောင်းပြန်ကြတော့မက်ကင်ရှစ်ဖျားရှိရာမှာကိလေသာဉ္ဇဉ်သူရှိနိုင်ပေ။ဘာတုန်းကကြီး။မက်ကင်ရှစ်ဖျားရှိလေရာကိလေသာဉ္ဇဉ်ဖို့ရှိလေရာကိလေသာဉ္ဇဉ်သူရှိနိုင်ပေ။ရှိနိုင်ပေ။အဲအမိုင်တကြည်ကြည်လန်ရရမလားအဲ့ဒါလေးနှစ်ကြောင်းမက်ကင်ရှစ်ဖျားမရှိရာကိလေသာငြိမ့်သူမရှိပေဟုတ်တယ်မက်ကင်ရှစ်ဖျားရှိရာမှာကိလေသာငြိမ့်သူရှိနိုင်ပေအဲဒေါ်လာကြီးလားတကမကြီးဟုတ်လားဒါကြောင့်အဲမက်ကင်ကိုပဲသူကဟုတ်လားစာလိုပေးလို့ဆိုရင်တော့ကိလေသေမာရင်တော်နိဗ္ဗာန်ဂစ္စတိတိမကောလို့ဒီလိုမိန်ဒါမေကတရာဟာဥစ္စာစာလိုပေလို့ဆိုရင်တော့တခါကြီးရဲ့ဟလာမရဒတ်ရမှုပစ္စည်းဆိုတဲ့အတိုင်းပဲဥစ္စာတို့ရဲ့မရနဲ့ဂမှုနဲ့တွဲထားပြီးတော့ဟလာ
mara da phya si chin tat phya chin gamu wa twa yauk chin so de a ne twet da paw da so yin ba go phya si pi do be go mya twa ma rong lo so de a kha jar kile te ma ren do kile ta ri go tat pi do nibbanan gissati ti ma go so de dai nibban to twa dat lo me lo sa lo pi lo pyo de da kai kile ta go tat pi nibban to twa dat lo me ga da sa lo pi lo pyo de kai ye da mai do yi twin ya la pyo ji lai pao ba ri go tat pi do ho la ba ri go tat phyat pi be go twa dat lo do me lo kho da do ကိလေသာကိုတတ်ပြီးတော့နိဗ္ဗာန်သို့သွားတတ်လို့မဲ့ဟုခေါ်ပါသည်အမေဟုတ်လားဒါဘောဒါဆိုကိလေသာတွေကိုဓမ္မကြီးဘာနဲ့တတ်မှာတော့ကိလေသာတွေကိုမဂ္ဂင်ရှစ်ပါးနဲ့တတ်မယ်ဟုတ်လားဓမ္မဒိဋ္ဌိဓမ္မသင်္ကပ္ပဓမ္မဝါစာဓမ္မကမ္မန္တဓမ္မအာဇီဝဓမ္မဝါယမဓမ္မတတိ ธรรมธรรมดีလို့ဆိုတဲ့ဘာတော့အဲအရိယာမဂ္ဂင်ဟာလားတမ္မာဒိဋ္ဌိမဂ္ဂင်ရှစ်ပါးနဲ့ကိလေသာတွေကိုဘာတော့တတ်ပြီးတော့ဘယ်ကိုသွားမယ်နိဗ္ဗာန်အဲနိဗ္ဗာန်ကိုသွားမယ်ဒါကြောင့်မလို့မဂ္ဂနောက်တနည်းကြတော့မဂ္ဂတရာရှာဖွေခြင်းဆိုတဲ့အနေနဲ့ဂါယဥကျော်လေးဘာအနေနဲ့တဲ့တော့ ชาปุจินชาปุจินဆိုတဲ့အဓိပ္ပာယ်အနေဟောဒီကကြီးဘာကိုရှာဖွေမနော်လမ်းကြောင်းကိုနိဗ္ဗာန်တော်တယ်လမ်းကြောင်းဆိုတဲ့အမှန်မှာတော်လာကြည်လားနိဗ္ဗာန်ကိုဆိုတဲ့လမ်းကြောင်းကိုရှာဖွေမယ်ဒီတိုင်းသွားမှာလားဒီကကြီးရဲ့နိဗ္ဗာန်ကိုမဂ္ဂင်ရှစ်ပါးတွေဟောလားတမထဘာဝနာဝိပဿနာဘာဝနာဟောဒီကရန်အားထုတ်ကြတဲ့တတိပဋ္ဌာန်နေနဲ့ဦးဇနုကုဏတိုင်ဆိုပြီးပြီ လေ တတိပဋ္ဌာန်ဆိုတဲ့တရားတွေနဲ့ဘယ်ကိုသွားမှာတော့တခါကြီးနိဗ္ဗာန်ကိုဟောလာလမ်းကြောင်းကိုသွားမယ်နိဗ္ဗာန်ကိုရှာဖွေကြမယ်ပေါ့ဗျာဒါကိုပြောတာပါဟုတ်လားအဲဒါဆိုရင်ဦးဇနုကြီးဘာလို့များဒီနေ့ပြောခဲ့တာဟာအခြေခံအဖြစ်တော့ဒီလောက်ဆိုမဆိုးပါဘူးဗျာဟုတ်လားနောက်နေ့ကြမှာဘာလို့များအဲကိလေသာတွေကိုဟာမဂ္ဂင်ရှစ်ပါးနဲ့ဘယ်လိုမြန်ဖြတ်ပြီးတော့အဲမဂ္ဂင်ရှစ်ပါ
ဤဟလာကတမဇဘေကဝေတမဒိဋ္ဌိဣဒဘေကဝေဟလာဒုက္ခဉာဏဒုက္ခသမုဒိဉာဏဒုက္ခနိရောဓဉာဏဒုက္ခနိရောဓဂามินီပရိပရာယဉာဏအယံဝုဇ္ဇတိဘေကဝေတမဒိဋ္ဌိဒါဤမှန်စွာသိမြင်နေဆိုတာဘာတွေကိုအမှန်စွာသိမြင်တာတော့ကဲဒကာကြီးဆိုသစ္စာ၄ပါးသိမြင်တာတာမာဒိဋ္ဌိမှန်တာမာဒိဋ္ဌိပါအမှန်ပဲတာမာဒိဋ္ဌိမှန်တာမာဒိဋ္ဌိမှန်အဲသစ္စာ၄ပါးသိမြင်တာတာမာဒိဋ္ဌိမှန်တာမာဒိဋ္ဌိတဘောပေါက်လားဒကာကြီးအဲအဲ့ဒါပဲတာမာဒိဋ္ဌိမှန်စွာသိမြင်နေဆိုတာဘာကိုသိမြင်မှတာမာဒိဋ္ဌိတော်ဒကာကြီးသစ္စာ၄ပါးကိုသိမြင်မှာအမှန်ပဲသစ္စာ၄ပါးဘာတွေပါလဲဒုက္ခသစ္စာဒုက္ခသစ္စာဒမုရသစ္စာနိရောဓသစ္စာဓမ္မသစ္စာမေဂသစ္စာဟာအဲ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 တော်လိုက်တော်လိုက်ဟုတ်လားတကကြီးဒါဆိုတော့ဘောဒီနေ့တော့ဟုတ်လားတကမိုက်တို့အဲအဲဒီကတခုမေးချင်ပါမေးတကကြီးမက်ကင်ကာနီမက်ကင်တရားကိုဘာဆိုရကြတော့ဘလို့နဲ့ပေါင်းလိုက်တာလေခုနရှစ်ပါးနဲ့မက်ကင်ရှစ်ပါးနဲ့ဒိဋ္ဌိတပါးကိုပေါင်းပြီးကိုဘာဖြစ်သွားတာလားအဲတရားကိုကောက်ထားတကကြီးတာမာဒိဋ္ဌိအရာကြတော့ဦးဇနောကအပညာဆိုတာကိုတရားကိုကောက်ရတယ်တရားကိုဆိုတာဘာကိုပြောရလဲအတရားကိုဆိုတာတကကြီးရဲ့ဦးဇနောအဘိဓမ္မာတဘောအရာဟိုတကကြီးစေတသိက်လက္ခဏာတွေတကကြီးဟို52ပါးလေစေတသိက်ပိုင်းတော့စေတသိက်ပိုင်းတော့ကစေတသိက်လက္ခဏာတွေ
เอไอ้ดิมากောက်ตะโลเว้ยโหยกบ้านตะมุสีบ้านจ่ายยောက်ยังแลเอเตียกูกောက်อ่ะเดะไกดไกไอ้ที่ที่ไม่ยောက်ลูกตีนญูกูบ้านเนี่ยมาหาล่ะยกบ้านตะมุสีบ้านมาอธิกปาระบ่อดไกเยตัมมาทิฏฐิยาเตียกูกောက်ไล่เดะคาจ่ารอหาล่ะเอปัญญาโซดากောက်เดะบ่อไอ้อะยิงဟုတ်လားလွယ်တာလေးပြောမယ်ဆိုလို့ရှိရင်တော့ဒကာကြီးရဲ့ဩဥဒနိုအာသဘောတရား၄ပါးရှိတယ်ပေါ့အာသဘောတရားဒကာကြီးဘယ်နှပါးတော့၄ပါးဟောပါဠိလိုဆိုရင်တော့ဒကာကြီးရဲ့ကာမသဘောဘဝသဘောဒိဋ္ဌသဘောအဝိဇ္ဇာသဘောလို့ဒီလိုလားတယ်အဲ့ဒီမှာအဲ့ဒါရဲ့တေရကိုကောက်ပါဆိုရင်ကာမသဝအရာလောဘကိုကောက်တယ်ဒကာကြီးရဲ့ကာမတဝဆိုတဲ့အတိုင်းပဲကာမတဝအရာတေရကိုကောက်ရင်ဘာကိုကောက်ရတော့တခါကြီးလောဘလောဘကောက်ဘဝတဝအရာဟောတခါကြီးဘဝတွေကိုလိုချင်နေဆိုရင်တခါကြီးဘာပဲကောက်မလို့လောဘပဲကောက်မှာလေလောဘပဲကောက်ရမှာဟုတ်တယ်ဒါဆိုရင်လောဘနှစ်ခုထပ်နေတဲ့အတွက်လောဘတစ်ခုပဲယူကာမသဝအရာလောဘဘဝသဝအရာလည်းဘဝကိုလိုချင်နေတဲ့ဟာလာယူစည်းနေတဲ့တရားဖြစ်နေတဲ့အဲဘာတော့လောဘကိုကောက်နောက်ဒိဋ္ဌသဝအရာဒကာကြီးဘာအရာကောက်မနော်ဒိဋ္ဌိဟောလာဒကာကြီးလောဘရဲ့ဒိဋ္ဌိရဲ့ဟောလာဒကာကြီးအဲအဝိဇ္ဇာသဝအရာဆိုရင်ဟောဒကာကြီးမသိမှုအဝိဇ္ဇာတဝအဝိဇ္ဇာဆိုတဲ့အတိုင်းမသိတဲ့ဘာတော့တကကြီးမောဟအဲ့လိုအရာကောက်ရတယ်ပေါ့တကကြီးအဝိဇ္ဇာတဝအရာကျတော့မောဟဒါကြောင့်အတဝတရား၄ပါးကိုတရားကိုကောက်လိုက်တဲ့အခါကျတော့လောဘရဲ့ဒိဋ္ဌိရဲ့မောဟရဲ့အဲ့ဒီလို၃ပါးပဲအရာကောက်ရတယ်ပေါ့ဒါကိုတရားကိုကောက်တယ်လို့ခေါ်တယ်အာသဝတရားတို့နောက်တခါကြီးတို့ပဋ္ဌာန်းတရားတွေပြီးလို့မလို့ဟာလာဒီတရားလေးတွေကိုသွားသင်မယ်ဆိုလို့ရှိရင်အဲဒါအသင်ပေးမှာပေါ့တခါကြီးရေနော်ဟာလာဩအဲဒါအာသဝတရား၄ပါးဩဃ၄ပါးယောဂ၄ပါးခန္ဓာ၄ပါးဥပါဒံ၄ပါးနိဝရဏ၆ပါးအနုတရ9ပါးတို့တန်ရောစဉ်10ပါးတို့ဆိုတာလေဒါအဘိဓမ္မာနိယတခါကြီးရေကိလေသာ7ပါးတို့အဲ့မှာတရားကိုကောက်ပုံကောက်နည်းလေးတွေအဘိဓမ္မာလေးတွေကိုပြောပြတာပေါ့ဟုတ်လားဒါကြောင့်ဟာလာတမာဒိဋ္ဌိယဟာလာဥဒ္ဒနုတွေကဘာတော့တခါကြီးရဲ့ပညာဝရကောက်တမာသင်္ကပ္ပယကျတော့ဝိတက်ကိုရကောက်တမာဝါစာဒါတမာဝါစာရှိပြီးသားဟုတ်လားဝိဒတိစေတေသုံးပါးတည်းမှာလေတမကမ္မန္တာတမအာဇီဝတမဝါယမကြတော့ဝရိယကိုအရာကောက်တယ်လေတခါကြီးတမတတိယတတိကိုအရာကောက်တယ်တမသမာဓိအရာကိုကြတော့ဧကဂတာကိုအရာကောက်တယ်လေစေတေပိုင်းထဲမှာတခါကြီးပါတယ်တော့ဧကဂတာဆိုတဲ့စေတေတရားကိုအရာကောက်တယ်ဒါ၈ပါးဖြစ်သွားပြီနောက်မိစ္ဆာဒိဋ္ဌိမိစ္ဆာသင်္ကပ္ပမိစ္ဆာဝါယမမိစ္ဆာသမာဓိကြတော့တူးနေတာတွေရှိတယ်မိစ္ဆာဒိဋ္ဌိအရာဒိဋ္ဌိစေတရိပ်ပဲမတူတာမိစ္ဆာသင်္ကပ္ပအရာကြတော့ဝိတ္တမိစ္ဆာဝါယမကြတော့ဝရိယတူးနေပြီမိစ္ဆာသမာဓိအရာကြတော့ဧကဂတာဒါကြောင့်မိစ္ဆာဟာလားမာယောနဲ့အယူဝါဒ၄မျိုးထဲမှာလမ်း၄မျိုးထဲမှာကြတော့တရားကိုကြတော့တစ်ခုပဲအရာကောက်တူလိုက်တယ်โอ้โหต้องกูอ่ะตูနေတဲ့အတွက်ဟာလာအဲ့ဒါကိုထည့်မပြောရတော့ဟာလာမိစ္ဆာဒိဋ္ဌိယဒိဋ္ဌိကိုပဲအရာကောက်ပြီးတော့အထက်က၈ပါးနဲ့ပေါင်းလိုက်တော့ဟောမဂ္ဂင်၁၂ပါးဟာတရားကိုအားဖြင့်တော့၉ပါးအဲ့ဒီအဓိပ္ပာယ်ဒီမှာပြောအဲ့အဲ့ကဲဒီနေ့တော့တော့ပေါ်ဒီလောက်ဆိုဟုတ်လားဗျာဒါကြဒီနေ့ဦးဇနုတွေပြုလုပ်ရတဲ့ကောင်းမှုကုသကံစေတနာတွေကြောင့်ဆင်းရဲခတ်တဲ့ကိစ္စနဲ့နေပိုင်ရပါလို့နေပိုင်ရောက်ကြောင်း
အကြောင်းထောက်ပံ့ဖြစ်ပါစေနိဗ္ဗာန်ရောက်ကြောင်းဖြစ်တဲ့သတိပဋ္ဌာန်မဂ္ဂင်၈တန်ကျင့်မှန်တရားတို့ကိုကျင့်ကြံကြိုးကိုပွားများအထုနိုင်ပါလောက်ကုန်၏ပွားများအထုသည့်အတိုင်းပဲအပေမိဇာဝိမိဇာပေမိတောင်မီလျံတန်တရာမိတောင်မီလျံကပြည်တိုင်းချုပ်ငြိမ်းလို့နိဗ္ဗာန်ရဲ့တန်တိလက္ခဏာဣဇုတိရတ္တအနိမိတ်တာပြစ္ဆုပဋ္ဌာန်လို့ဆိုတဲ့ကိလေသာဝကာမဝဝိပါကဝဝတရား၃ပါးငြိမ်းရေးရာဖြစ်တဲ့နိဗ္ဗာန်ဆိုတဲ့ပန်းနိုင်ကိုလန်ကိုင်းနိုင်ကြမည်သူတော်ကောင်းများဖြစ်ကြပါစေ။ပြာပြာပြည့်စုံရဲ့ပြည့်စုံများစေ။